swa phya shin ye jesus do ku chi mwa ma de di niya ma no ka pat do wi nga bu a thong pyu de twet phya shin ko jesus do ku chi mwa da lo yin ni khwin pi de sya mya ne da kwa a tin tu a tin da a yak si dai ko jesus tin nyaw shi u swa pyo lu ba de chano ni ne di niya ko a yak che de bo no chano di ga ni Alhambra ga ni chano aplain ko pyaung twa de 56 ni do shi bi bo no so ro di cha de ma yak de kha le shi de me yak de kha le shi de aplain ma le phya shin chano ko a thong pyu ba de no aplain ma chano ro a ni pa win chin ma shi de neighbor di chano ro yong chi tu de ga me swe ti chu ne su bro စနေနေ့တိုင်းမှာကျွန်တော်တို့စူတောင်းဝဲပစ္စည်းဝေးကျွန်တော်အိမ်မှာလုပ်ဖြစ်ပါတယ်ဆိုတော့အခု3နှစ်ကျော်လောက်ရှိပါပြီဆိုတော့ဒီကြားထဲမှာစူတောင်းတဲ့အခါမှာဘုရားသခင်အဖြေပေးတာတွေလည်းအများကြီးတွေ့ရပါတယ်ဘာကြောင့်လဲဆိုတော့ဘုရားရှင်သည်အသက်ရှင်တော်မူသောဘုရားရှင်ဖြစ်ပါတယ်ဟာလေလုယာစူတောင်းတဲ့သူတိုင်းရဲ့စူတောင်းချက်ကိုကြားတဲ့ဘုရားရှင်ဖြစ်ပါတယ်နော်ဆိုတော့ဒီအသင်းတော်ကလည်းခုနဆူတောင်းပေးသွားတာတွေ့ရတယ်เนาะကျွန်တော်လည်းဒီအသင်းတော်အတွက်တော်လကောင်းဒီအလီမှာရှိတဲ့မြန်မာစကားပြောအသင်းတော်မြန်မာလိုဝတ်ပြုကိုယ်ကွယ်နေတဲ့အသင်းတော်တိုင်းအတွက်ကျွန်တော်တို့ဆူတောင်းပေးပါတယ်เนาะနောက်ပြီးတော့အမှုတော်ဆောင်တိုင်းအတွက်လည်းကျွန်တော်တို့ဆူတောင်းပေးတယ်အမှုတော်ဆောင်များကရှေ့တန်းကနေအမှုဆောင်နေတဲ့အခါမှာเนาะအင်နော်မီသားစုကိုစာရန်ထိခိုက်ခြင်းမရှိစေဖို့ဘုရားရှင်ထံမှာကျွန်တော်တို့ဆက်ကဆူတောင်းပေးပါတယ်။ဆိုတော့တချို့တွေလည်းဆူတောင်းချက်တွေတင်ညင်ကြတာရှိပါလိမ့်မယ်။ဒီအသင်းတော်ကိုလည်းတင်နိုင်သလိုကျွန်တော်တို့စီကိုလည်းတင်လို့ရပါတယ်။နော်ကျွန်တော်ဖုန်းနံပါတ်ပေးထားပါမယ်။ကျွန်တော်ရဲ့ cell phone number ကတော့ 909-238-9802 ဖြစ်ပါတယ်။ကျွန်တော်ဇနီးရဲ့ cell phone number ကတော့ 909-238-1403 ဖြစ်ပါတယ်။ဆူတောင်းချက်များတင်လို့လင်ကျွန်တော်တို့ထံကို test message ပို့ပြော့တင်ပေးလို့ရပါတယ်ကျွန်တော်တို့ဆူတောင်းပေးပါမယ်เนาะကျွန်တော်တို့ဆူတောင်းပေးမှာမဟုတ်ပါဘူးကိုယ်တိုင်ယုံကြည်ခြင်းနဲ့ဆူတောင်းရင်လည်းဘုရားကအဖြေပေးတဲ့ဘုရားဖြစ်ပါတယ်သို့တော်လည်းတခါတရံเนาะစိတ်တက်ကြတဲ့အချိန်တွေရှိတယ်အားနည်းတဲ့အချိန်တွေရှိတယ်အဲ့ဒီအချိန်မှာကျွန်တော်တို့တလုံးတဝါတဲ့နဲ့ဆူတောင်းပြီးတော့အတူတကွဆူတောင်းပေးဖို့ဖြစ်ပါတယ်เนาะတယောက်နဲ့တယောက်အပြန်အလှန်ဆူတောင်းပေးဖို့ဖြစ်ပါတယ်ဘုရားရှင်ကဒီဆူတောင်းချက်ကလေးကိုနော်ဒီဆူတောင်းစီဝေးလေးကိုဖြစ်ဖို့ကျွန်တော်ကိုကြမ်းကြက်တစ်ချက်ပေးတယ်အဲ့ဒါကတော့ဗာလဲဆိုရင်ရှင်ပတိဩဝါဒစာပထမဆုံးခန်းကြီး၄အပိုင်ငယ်ခုနှစ်ဖြစ်ပါတယ်ခတ်သိမ်းသောအမှုအရာတို့သည်အဆုံးသို့ရောက်လူသည်ဖြစ်သောကြောင့်တမာတတိရှိကြလော့ဆူတောင်းခြင်းအလို့ငှာစောင့်နေကြလော့အခုကနောက်ဆုံးသောအချိန်ကာလဖြစ်တယ်ခတ်သိမ်းသောအမှုအရာတို့ဟာတမာကျမ်းစာပြောတယ်အဆုံးကိုရောက်လူပြီတဲ့เนาะအဆုံးကိုရောက်လူပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ယုံကြည်သူများအနေနဲ့ဘယ်လိုအသက်ရှင်ရမလဲဆိုရင်တမာတတိနဲ့အသက်ရှင်ပါတဲ့เนาะတမာတတိနဲ့အသက်ရှင်ပါနောက်ပြီးတော့အချင်းချင်းအတွက်ကိုเนาะတယောက်အတွက်တယောက်အပြန်လန်ဆူတောင်းပေးပါဆူတောင်းခြင်းအလို့ငါစောင့်နေပါလို့ဒီနှုတ်ကပတော်ကကျွန်တော်ကိုပြောတဲ့အတိုင်းကျွန်တော်ရှိတဲ့နေရာမှာဘုရားသခင်အတွက်ပါဝင်အစီခံဆောင်ရွက်ပါတယ်လို့เนาะအခုဒီမှာအသင်းတော်တကယ်တော့ဒီအသင်းတော်ကကျွန်တော်ရဲ့မိခင်အသင်းတော်လိုပဲဖြစ်တယ်ဒီအသင်းတော်ကပဲကျွန်တော်ကိုเนาะဗိသိက်ပေးလိုက်တာဖြစ်တယ်ဆိုတော့ဘုရားရှင်အမှုတော်ကိုဆောင်ရွက်ဖို့ဖြစ်တယ်ဆိုတော့အချိန်မီဒီအသင်းတော်မှာလည်းကျွန်တော်တို့ဆက်လက်ပါဝင်ဖို့ဖြစ်ပါတယ်ဆိုတော့ဒီကနေ့ကျွန်တော်အဓိကဟောခြင်းနဲ့ဒီဘုရားရှင်ကိုကျွန်တော်တောင်းနေပေါ့เนาะဆရာဒေးဗစ်ကကျွန်တော်ကိုလမ်းဖုန်းခေါ်တော့ကျွန်တော်ဘာပြောရမလဲကိုရောကျွန်တော်ကိုဖော်ပြပါဆိုတော့ဘုရားရှင်ကရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး၄အပိုင်ငယ်၄ကိုဖော်ပြပါတယ်ရှင်ယောဟန်ခရစ်ဝင်ရှင်ယောဟန်ခရစ်ဝင်မဟုတ်เนาะဩဝါဒစာပထမဆုံးအခန်းကြီး၄အပိုင်ငယ်၄ချစ်သားတို့တင်တို့သည်ဘုရားသခင်နှင့်ဆက်ဆံကြ၏ထိုသူတို့ကိုလည်းအောင်ကြပြီအကြောင်းမူကားတင်တို့ဘက်၌ရှိသောသူသည်လောကဘက်၌ရှိသောသူထက်ပါ၍
ကြီးတော်မူ၏ဟာလေလုယာနှုတ်ကပတော်သည်ယောက်စတိုင်ကိုကောင်းချီးပေးပါစေဆိုတော့ဒီချိန်ကာလကခရစ်စမတ်အချိန်နှီးလာပြီလွန်ခဲ့တဲ့နှစ်ပေါင်း2000ပတ်ဝန်းကျင်ကခရစ်တော်သည်ဒီလိုအချိန်မျိုးမှာဤလောကကိုကြွလာခဲ့တယ်เนาะခရစ်တော်ကဖျားဇာတိကနေလူဇာတိကိုခံယူဖို့ဤလောကကိုကြွလာတာဖြစ်ပါတယ်ဆိုတော့ဤလောကကိုကြွလာတဲ့ရည်ရွယ်ချက်ကဘာလဲပြန်စဉ်းစားကြည့်တဲ့အခါမှာလူတွေကိုကယ်ဖို့လူတွေကိုကယ်ဖို့เนาะလူတွေကိုကယ်ဖို့ဆိုတော့ပြန်စဉ်းစားကြည့်တဲ့အခါမှာလူတွေကဘာဖြစ်နေလို့လဲเนาะဘာကြောင့်ကယ်ရမှာလဲစဉ်းစားကြည့်တဲ့အခါမှာလူတွေဟာစာရန်ရဲ့နယ်မြေထဲမှာရောက်နေတယ်เนาะတကယ်တော့စာရန်ပိုင်တဲ့နယ်မြေတော့မဟုတ်ပါဘူးဒီလောကဒီနယ်မြေဟာဘုရားသခင်ဖန်ဆင်းထားတဲ့နယ်မြေပဲဖြစ်တယ်သို့တော်လည်းစာရန်ကကောင်းငင်မှာဘုရားသခင်ကိုစန့်ကျင်ပုံကန်တဲ့အခါမှာသူကကောင်းငင်ကနေဒီလောကကိုကျလာတာဖြစ်တယ်သခင်ယေရှုခရစ်တော်ဘုရားကတော့ဘုရားဇာတိကနေလူဇာတိကိုခံယူဖို့ကြွလာတာဖြစ်တယ်စာရန်ကတော့ကျလာတာဘုရားသခင်နဲ့စာရန်နဲ့မတူဘူးနော်ဆိုတော့စာရန်ကဒီလောကကိုကျလာတဲ့အခါမှာသူပိုင်တယ်လို့ပဲဒီလောကကိုသူကချေလေခြင်းနဲ့နော်ဆိုတော့ဒီလောကထဲမှာရှိတဲ့လူတွေကိုသူကအပြစ်နဲ့ချုပ်ထားခြင်းနဲ့ဆိုတော့ရှေးဦးလူသားစနီးမောင်နှံဖြစ်တဲ့အာရန်နဲ့ဧဝကနေစပြီးသူလိန်လေလှည့်ပြားလိုက်တဲ့အခါမှာအာရန်နဲ့ဧဝသူစကားကိုနားယောင်ပြီးတော့ဆောင်ရွက်ခဲ့မိတဲ့အမှုဟာကျွန်တော်တို့လူသားတွေကိုတောက်လျှောက်အလိုလျောက်အပြစ်ထဲမှာရောက်နေစေခဲ့တယ်ဆိုတော့လူသားတွေကအပြစ်ထဲမှာရောက်နေတဲ့အခါမှာအပြစ်လောက်ဖို့ဆိုတာကျွန်တော်တို့သင်တန်းပေးစရာမလိုဘူးအလိုလျောက်တတ်တယ်နော်ခလေးကအစသင်တန်းပေးစရာမလိုဘူးတတ်တယ်နော်မလိန်နဲ့မလိန်ပါဘူးနော်တခါလေနော်မုံခိုးမစားနဲ့မစားပါဘူးဆိုပြီးတော့ပါဇက်ထဲမှာမုံကအပြစ်နော်အလိုလျောက်လိန်တတ်တယ်သင်ပေးစရာမလိုဘူးနော်ခိုးခြင်းဒီကနေ့လူတွေကခိုးတာကိုเนาะသမင်းစားရေတောက်ပဲဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်တို့ပဲအပလင်ဘက်ကိုရောက်သွားတဲ့အခါမှာဒီဝါမတ်စတိုးမှာကျွန်တော်ဒီအလုပ်ရတယ်เนาะဂရီတာအနေနဲ့အလုပ်ရတယ်ဂရီတာဆိုပေမဲ့လည်း greeting လုပ်ရင်းနဲ့ဟိုသူများဒီ shop lifting လုပ်တာကိုလည်းကြည့်ရတယ်ဆိုတော့ကြည့်တဲ့အခါမှာတော်တော်များများခိုးတာပဲတခါလေလဲခိုးမှန်းသိတယ်သို့တော်လဲကိုကပြောလို့မရဘူးပေါ့နော်ဟိုဘယ်လိုခေါ်မလဲကိုမျက်စိနဲ့မမြင်ဘူးနောက်ပြီးတော့အကြောင်းပြချက်ဟိုမပြနိုင်ဘူးဆိုရင်ကျွန်တော်တို့သူတို့ကိုဘာမှပြောလို့မရဘူးဒါပေမဲ့သိတယ်သူ့အိတ်ထဲမှာဘာပါသွားတယ်ဘာယူသွားတယ်ဆိုတော့သိတယ်ပြီးခဲ့တဲ့တပတ်ကပဲလူတစ်ယောက်ကအဲ့လိုပဲထွက်လာတယ်အဲပထမတော့သူ့လက်ထဲမှာပစ္စည်းနှစ်ခုကင်ထားတာတွေ့ဒါပေမဲ့ကျွန်တော်ရှိမရောက်ခင်မှာပဲအဲ့ဒီပစ္စည်းနှစ်ခုကသူ့အိတ်ထဲရောက်သွားတယ်။လက်နှစ်ဖက်ကိုအိတ်ထဲထည့်တယ်။ကျွန်တော်မိတ်ဆွေလက်အိတ်ထဲမှာပစ္စည်းပါတယ်ကျွန်တော်ကိုပြပါစေ။ဘာမှမပါဘူးလေ။ဒီတိုင်းပဲထွက်သွားတယ်။နော်။ဆိုတော့သူတို့အသက်တာမှာလူရဲ့အသက်လူတွေရဲ့အသက်တာမှာခိုးခြင်းဟာလေသမင်းစားရေတောက်ပဲ။နော်အခုကျွန်တော်တို့ TV တွေကြည့်လိုက်ရင်တယ်လီဗီရှင်းမှာကြည့်လိုက်မယ်ဆိုလို့ရှိရင်လူရဲ့ချင်းတွေလည်းအမျိုးမျိုးတွေ့ရတယ်။နော်တကောက်အမျိုးသမီးတယောက်ကလမ်းပေးမှာလမ်းလျှောက်သွားတယ်ကားတစ်စင်းနဲ့ကတ်လာပြတော့အမျိုးသမီးတယောက်ကပဲကားပေါ်ကဆင်းလာပြတော့အဲ့ဒီအမျိုးသမီးရဲ့လမ်းလျှောက်နေတဲ့အမျိုးသမီးရဲ့လွယ် slim bed ပေါ့နော်လွယ်ထားတဲ့အိတ်ကိုအတင်းဆွဲလုသွားတယ်အဲ့ဒါမျိုးတွေအများကြီးပဲနော်အခုဆိုင်နေမှာဝင်ပြတော့တနပ်ပြပြီးလုသွားတယ်ဓာပြပြီးလုသွားတယ်ဒါတွေလည်းအများကြီးတွေ့ရတယ်လူတတ်ချင်းကတော့ကျွန်တော်တို့နော်အများကြီးတွေ့ရတယ်ပြီးခဲ့တဲ့လာထဲမှာပဲလက်စပီကာစမှလည်းဖြစ်သွားတယ်လူအစုလိုက်ပြုံလိုက်သေးတယ်စာတန်ရဲ့လှည့်ပြားမှုစာတန်ရဲ့လှုပ်ဆောင်မှုเนาะတခါလေလူတွေကတော့အပြစ်တင်နေတယ်ပေါ့နော်ဒီလူတွေလှုပ်လို့မဟုတ်ဘူးအဲ့ဒီလူတွေအထဲမှာစာတန်ကဝင်ပြီးတော့လှုပ်ဆောင်စေတာဖြစ်တယ်เนาะတကယ်တော့အဲ့ဒီလူတွေကိုလည်းဘုရားသခင်ချစ်တယ်
တခင်ယေရှုခရစ်တော်ဖခင်ဒီလောကကိုဆင်းကြွလာတာဟာကိုယ်တိုင်ကိုတော်ကိုယ်တိုင်ပြောပြတဲ့ငါကောင်းတဲ့လူတွေကိုကယ်ဖို့လာတာမဟုတ်ဘူးတဲ့ဆိုးတဲ့လူတွေဒုစရိုက်သားတွေကိုကယ်ဖို့လာတာတဲ့ဟာလေလုယာအဲ့တော့တခုလိုအပ်တာကကျွန်တော်တို့ကိုယ်တိုင်ကိုယ်တိုင်ကမပြည့်စုံတဲ့သူဖြစ်တယ်ကိုယ်တိုင်ကဒုစရိုက်သားဖြစ်တယ်ဆိုတာကိုနားလည်ဝန်ခံဖို့ပဲနော်မကောင်းမှုလောက်တာတွေကတော့ဒီလောကမှာเนาะကျွန်တော်တို့ဘယ်လိုခေါ်မလဲနေရာမရွေးမှာမကောင်းမှုကရှိတယ်ဆိုတော့စာရန်ရဲ့လှုပ်ဆောင်မှုကပါလဲဆိုရင်ကျွန်တော်တို့ကိုအပြစ်ထဲမှာချုပ်ထားပြီးတော့တစ်ချိန်မှာသူ့ကိုဘုရားသခင်ကစီရင်တဲ့အခါမှာကျွန်တော်တို့လူသားတွေပါသူနဲ့အတူပါသွားအောင်သူရည်ရွယ်ဆောင်ရွက်တာဖြစ်တယ်အဲ့လိုပါသွားတဲ့အခါမှာဘသူကဝန်နေမလဲဆိုစာတန်ကတော့ဝန်မနေဘူးသူကပြောမှာဘုရားသခင်ဝန်နေတယ်နော်ဘာကြောင့်လဲသူကလူသားအယောက်တိုင်းကိုချစ်တာလေသူဖန်ဆင်းထားတဲ့လူသားတွေလေဆိုတော့ဒီလူသားတွေစာတန်နဲ့အတူငရဲမှာသူမတတ်တာလို့ငရဲချရမယ်ဆိုရင်ဘုရားရှင်အလွန်နှလုံးကွဲတယ်ဒါကြောင့်သူကသူ့မှာရှိတဲ့တပါးရီတော်သားတော်ကိုဒီလောကကိုဆီလွတ်ပြီးတော့လူတွေကိုစားသူအပေခံခိုင်းခြင်းဖြစ်တယ်အပြစ်ဒဏ်ခံခိုင်းခြင်းဖြစ်တယ်ကျွန်တော်တို့လူသားတွေကိုဘလောက်ချစ်တယ်ဆိုတာဖခင်သခင်ရဲ့မေတ္တာတော်ကအဲ့ဒီမှာပေါ်လွင်ပါတယ်เนาะစာရန်ကသူ့လက်အောက်မှာရှိနေတဲ့သူတွေကိုเนาะစန့်ကျင်ဘက်အမြဲတမ်းစဉ်းစားခိုင်းတယ်ဘယ်တော့မှသူကစန့်ကျင်ဘက်ပဲဟေရှာယအနာဂတ်ကျမ်းခန်းကြီး9:20မှာမကောင်းကိုအကောင်းအကောင်းကိုမကောင်းဟုခေါ်တတ်သောသူအလင်းအရာ၌အမိုက်အရာ၌အလင်းကို၎င်းအချိုးအရာ၌အခါအရာ၌အချိုးကို၎င်းအလွဲယူတတ်သောသူတို့သည်အာမင်္ဂလာရှိကြ၏နော်အခုလောကထဲမှာပြန်ကြည့်ရင်လူတွေကအမြဲတမ်းနော်စန့်ကျင်ဘက်ကိုပဲယူတယ်ဒီကနေ့နိုင်ငံကြီးအခြေအနေမှာပြန်ကြည့်ကျွန်တော်အခုကျွန်တော်တို့ရထားတဲ့သမ္မတကเนาะဖျားဘက်ကရက်တည်တယ်ဖျားသမ္မတเนาะသူကောင်းတယ်လို့မပြောပါဘူးဒါပေမဲ့သူဖျားကိုချစ်တယ်ဖျားဘက်မှာရက်တည်ပြီးတော့နိုင်ငံကောင်းအောင်သူအတန်းနိုင်ဆုံးကြိုးစားတဲ့သမ္မတဖြစ်တယ်ဒါပေမဲ့လူတွေကကြိုက်သလားမကြိုက်ဘူးအမျိုးမျိုးပဲဆန့်ကျင်တယ်เนาะတနည်းမဟုတ်တနည်းဆန့်ကျင်တာမမြင်ချင်းဆုံးမဲ့တယ်လီဗီရှင်းကြည့်လိုက်ပါနော်ဆိုတော့လူတွေကအကောင်းကိုမကောင်းလို့ယူရင်တမာချန်းစာတော့ပြောတယ်ဒါအမင်္ဂလာပဲမကောင်းတဲ့အရာကြတော့လူတွေကအကောင်းထင်တယ်နော်တမာချန်းစာမှာပြန်ကြည့်ကျွန်တော်တို့ဒီမှာတော့ပြောလို့ရတယ်ပေါ့နော်တခြားမှာတော့ပြောလို့ရချင်မှရမယ်နော်ဒီယောက်ျားချင်းမိန်းမချင်းလက်ထပ်တာတွေယူတာတွေဟာဒါတမန်ကျမ်းစာမှာဘုရားရှင်မနှစ်သက်ဘူးလို့ဖော်ပြထားတယ်။သို့တော်လည်းလူတွေကဥပဒေပြုပြီးတော့ဟာသူတို့အကြိုက်နဲ့သူတို့ကောင်းတယ်လို့ယူဆပြီးတော့ဒါကိုလက်ခံကြတယ်။တကယ်တော့တမန်ကျမ်းစာကဘာပြောလဲမကောင်းဘူးမကောင်းဘူးအဲ့ဒီအတွက်ကြောင့်လူတွေအများကြီးเนาะအပြစ်ဒဏ်ခံရတယ်။ဒါပေမဲ့လူတွေကဘာလဲကောင်းတယ်ဘာအဲ့ဒီအတွက်ကြောင့်ဘာဖြစ်လဲအမင်္ဂလာဖြစ်ရတယ်။ဒါကြောင့်အလွဲယူတတ်သောသူတို့သည်အမင်္ဂလာရှိတယ်။ဒါကြောင့်နှုတ်ကပတ်တော်ကျွန်တော်လေ့လာတဲ့အခါမှာလဲသတိထားဖို့လိုပါတယ်။တခါလေနှုတ်ကပတ်တော်ကိုလည်းအလွဲယူတတ်ကြတယ်။နော်ဆိုတော့နှုတ်ကပတ်တော်ကိုနှုတ်ကပတ်တော်အတိုင်းဖျားရှင်ကျွန်တော်တို့ကိုနားလည်စေခြင်းနဲ့အတိုင်းနားလည်ဖို့ကတန်ရှင်သောဝိညာဉ်တော်ဖျားကျွန်တော်တို့ကိုဖွင့်ပြမှာကျွန်တော်တို့နားလည်နိုင်မှာဖြစ်တယ်။ hallelujah ။ Satan လက်အောက်မှာရှိနေတဲ့သူတွေဟာမကောင်းတဲ့အရာတွေကိုအထူးသဖြင့်သူတို့ကဆွဲဆွဲလန်းလန်းလှုပ်ဆောင်နေ။ကျွန်တော်တို့ဒီလိုဖြစ်ဖို့ကလည်းဒီဘယ်လိုခေါ်မလဲ။ television တို့ရုပ်ရှင်တို့စာအုပ်စာတမ်းတွေအဲ့ဒီအရာတွေကအများကြီးလူတွေကို brainwash လုပ်တာတွေ့ရတယ်။နော်အခုကလေးတွေဆိုကြီးလိုက်
vampire တို့နောက်ပြီးတော့ zombie တို့ဒါတွေဆိုရင်သူတို့အရင်စိတ်ဝင်စားတယ်เนาะဒီဥစ္စာတွေကတကယ်တော့တမာတရားနဲ့မညီဘူးเนาะညနေရအောင်ကျွန်တော်တမီးအိမ်ဝင်တော့မိအကြီးမလေးကဘာလဲမသိသူကစားရင်လည်း zombie ဆိုပြီးပြောတယ်ဟမ် तू ဘယ်လိုသိလဲမသိဘူးဒါကိုကျွန်တော်စဉ်းစားမိတယ်เนาะတယ်လီဗီရှင်းတွေကပဲမြင်တာဖြစ်မယ်ဒါမှမဟုတ်သူတို့ကြောင်းသွားတယ်ကြောင်းမှာတငယ်ချင်းအပေါင်းအသင်းတွေစီကကြားတာဖြစ်မယ်ဆိုတော့ဒီအရာတွေကဘာကိုဖော်ပြလဲဆိုရင်ဘုရားသခင်ရဲ့ဆန့်ကျင်ဘက်အရာတွေကိုဖော်ပြတယ်နောက်တချို့ရုပ်ရှင်တွေတယ်လီဗီရှင်းတွေဆိုတကယ်ရရဆက်ဆက်တတ်ဖြတ်တာတွေအဲ့ဒါတွေကိုဖော်ပြတယ်နော်အင်တော်ကြီးဖောက်ပြန်မှုတွေအဲ့ဒီဇာတ်လမ်းတွေတွေကိုတယ်လီဗီရှင်းတွေမှာဖော်ပြတယ်နော်စာရန်ရဲ့ရွေချက်ကပါလေဆိုရင်မကောင်းတဲ့အရာကိုလှုပ်တာဟာအပြစ်မဟုတ်ဘူးဆိုပြီးလူတွေမြင်အောင်လိညာလှည့်ပြတာဖုံးထားတာဖြစ်တယ်နော်ဆိုတော့အခုဒီအမေရိကန်မှာပဲကြည့်တော်တော်များများဟာဟိုလူတော်တော်များများဟာဟိုနောက်တက်လာတဲ့ generation တွေဆိုရင်လေလူကြီးတွေကိုယူသိလေးစားတာမရှိတော့ဘူးစကားနားထောင်တာမရှိတော့ဘူး။ဘာကြောင့်လဲ?သူတို့အုံနောက်ထဲမှာသူတို့ကို brain wash လုပ်ထားတာကမကောင်းတဲ့အရာအပြစ်မဟုတ်ဘူး။နော်။ခိုးတာအပြစ်မဟုတ်ဘူး။လွယ်လွယ်လေးပဲခိုးတယ်။လိန်တာအပြစ်မဟုတ်ဘူး။လွယ်လွယ်လေးပဲလိန်တယ်။အဲ့လိုတုံတင်ထားတဲ့သဘောမျိုးကျွန်တော်တို့တွေ့ရ။နော်။အဲ့ဒါတွေကိုလုပ်တော့ဘာဖြစ်လဲ။စာရန်ကကျွန်တော်တို့ကိုအပြစ်နဲ့ချုပ်ထားတယ်။ကျွန်တော်တို့နှလုံးသားထဲမှာတန်ရှင်းသောဝိညာဉ်တော်ဝင်ရောက်နေရာယူမဲ့အစားစာတန်ကဝင်ရောက်ပြီးနေရာယူလာတယ်။နော်စာတန်လက်အောက်မှာမတိမတာနဲ့ကျွန်တော်တို့ရောက်လာတာကိုတွေ့ရတယ်။စာတန်ကကျွန်တော်တို့ထဲကိုဘာတွေထည့်ပေးလဲ?အဲ့ဒီလူသတ်ခြင်းနဲ့စိတ်ခိုးခြင်းနဲ့စိတ်နော်လူခြင်းနဲ့စိတ်အဲ့ဒါတွေကိုထည့်ပေးတယ်။ဆိုတော့ဒါတွေကိုလှုပ်ဖို့နော်မျက်စိနဲ့လည်းမြင်ထားတယ်နားနဲ့လည်းကြားထားတယ်အထက်မှာစာရန်ကလည်းရောက်နေပြီဆိုရင်ဒါတွေကိုလှုပ်ဖို့ဝန်မလေးတော့ဘူးနော်ဒါကြောင့်ကျွန်တော်တို့လောကထဲမှာပြင်ကျင်းလူတွေအများကြီးတေအောင်ဘုံခွဲတာတွေကျွန်တော်တို့တွေ့ရတယ်လူတွေအများကြီးတေအောင်တနတ်နဲ့ပြစ်တာတွေ့ရတယ်လူတွေအများကြီးတေအောင်ကားနဲ့တိုက်တာတွေ့ရတယ်ဒါတချို့ကပြောတယ်ဟာအခု gun control လုပ်ရရင်ကောင်းမယ်ကောင်းပါတယ်လက်နက်ဆိုတာဟိုမရှိတဲ့နေရာမှာမရှိတာကောင်းပါတယ်။ဒါပေမဲ့အရေးကြီးတာကလူရဲ့စိတ်နှလုံးကို control လုပ်ဖို့ဖြစ်တယ်။လူရဲ့စိတ်နှလုံးကိုဖျားသခင် control လုပ်ဖို့အခွင့်ပြုဖို့ဖြစ်တယ်။နော်ကျွန်တော်တို့လူချင်းချင်းလည်း control လုပ်လို့မရပါဘူး။ဖျားသခင်ရဲ့တန်ရှင်သောဝိညာဉ်တော်ကျွန်တော်တို့ကို control လုပ်မှသာလျှင်ကျွန်တော်တို့နော်ကောင်းတဲ့အသက်တာနဲ့အသက်ရှင်နေမှာဖြစ်တယ်။ဒီနေ့တဏ္ဍလက်ကိုဒီမှာချထားဒီတဏ္ဍကသူ့အတူထားပြစ်မှာတော့မဟုတ်ဘူးအဲ့ဒီတဏ္ဍကိုဂိုင်တဲ့လူရဲ့စိတ်လုံးဖောက်ပြန်ရင်သာထားပြစ်မှာဖြစ်တယ်နော်ဟုတ်ပြီတဏ္ဍတွေကိုနော် gun control လုပ်တဏ္ဍမရှိရင်ဘာလုပ်မလဲဓာတ်နဲ့ခုံမှာနော်ဓာတ်မရှိရင်ဘာလုပ်လဲကားနဲ့တိုက်မှာအဓိကကလူဖြစ်တယ်လူရဲ့စိတ်လုံးကိုဖျားရှင်ရဲ့အုပ်စိုးမှုမခံယူရင်အဲ့ဒီလူကဘယ်တော့မှကောင်းနိုင်စရာအကြောင်းမရှိဘူး။ဒါကြောင့်ဒီကနေ့ကျွန်တော်တို့ယုံကြည်သူများကိုယ်တိုင်ဟောတခါတည်းယုံကြည်သူယုံကြည်သူဆိုလို့စာရန်မနှောက်ယှက်ဘူးလို့မထင်နဲ့နော်။နော်။ယုံကြည်သူကိုလည်းစာရန်လှုပ်လို့ရတယ်။ဘာပို့ပြီးတော့သူ့ရဲ့ target ဖြစ်နေတယ်။မယုံကြည်တဲ့သူကဒါသူလက်အောက်မှာဖြစ်နေတော့သူအေးဆေးပဲအာဒါအေးဆေးရိုက်သက်စားလို့ရတာเนาะမယုံကြည်တဲ့သူဟုတ်ယုံကြည်တဲ့သူကြတော့သူကမသိမရှင်းလေးထခုံနေတာဆိုတော့အဲ့ဒါကိုသူကအရင် target ထားပြီးတော့လှုပ်ဆောင်တာဖြစ်တယ်เนาะဆိုတော့ယောဘဝတ္ထုမှာပြန်ကြည့်ယောဘဝတ္ထုမှာကြည့်တဲ့အခါမှာဖျားရှင်ရဲ့မျက်မှောက်တော်ကိုတဲ့ဖျားရှင်ရဲ့သားသမီးကြီးဝင်လာတဲ့အခါမှာစာရန်လည်းယောပြီးပါလာတယ်။ယောတာတော့မှမဟုတ်ဘူး။အဲ့ဒီတမန်ကျန်စာယောထားတာစာရန်ဒီယောနှောပြီးပါလာတယ်တဲ့။နော်။
ဆိုတော့ဖျားရှင်ရှေ့ကိုတောင်စာတန်ကဖျားသားသမီးတွေနဲ့အတူရောနှောပြီးတော့လိုက်ဝင်လာနိုင်တဲ့အခြေအနေရှိတယ်ဆိုတော့ဒီနေ့အသင်းတော်တွေထဲမှာလည်းเนาะယုံကြည်ပါတယ်ဆိုရင်တကယ်နှလုံးသားထဲကယုံကြည်ဖို့လိုတယ်เนาะရောနှောပြီးတော့မလာနဲ့အဲ့ဒါစာတန်နဲ့အတူတူလာတာဖြစ်သွားလိမ့်မယ်เนาะဆိုတော့အာဒီမှာရှိတဲ့သူတွေကိုပြောတာမဟုတ်ပါဘူးနော်เนาะတကယ်ယုံကြည်တဲ့သူတွေသာလျင်เนาะဖះရှင်အတိဆုံးမှာเนาะကိုယ့်ကိုယ်ကိုလည်းအတိဆုံးမှာကိုယ့်ဖះကိုဘလောက်ယုံကြည်တယ်ဘလောက်ဆက်ကတ်တယ်เนาะဘယ်သူမှကိုယ့်ကိုယ်ကိုလည်းလိန်လို့မရဘူးဖះသခင်ကိုလည်းလိန်လို့မရပါဘူးเนาะဒါကြောင့်ယုံကြည်တဲ့ဆိုရင်ဖះသခင်ကိုတကယ်စိတ်နှလုံးအကျွင့်မဲ့ယုံကြည်ပါเนาะစာရနဲ့အတူမလာပါနဲ့ဖះရှင်ရဲ့ဝိညာဉ်နဲ့အတူဝိညာဉ်တော်နဲ့အတူဖះเจ้าကိုလာပါဟာလေလုယာနော်အဲ့ဒီခါမှာဖះသခင်ပြောတာကိုကြားရမယ်ဖះသခင်ပြောတာကိုမြင်ရမှာဖြစ်တယ်ဟာလေလုယာနော်ယောဘအသက်တာမှာစာရန်ကနော်ဖះသခင်သားသမီးတွေနဲ့အတူလာပြီးတော့ဖះရှင်မျက်မှောက်တော်ကိုဝင်လာတဲ့ခါမှာဖះသခင်ကလည်းကြွားခြင်းနဲ့နော်ငါကျွန်ယောဘကိုမင်းစုံစမ်းပြီးပလားတဲ့နော်တကယ်တော့ယောဘဖျားသခင်ပြောတယ်ငါကျွန်လို့ပြောတဲ့တတိယယောဘကိုဖျားသခင်ပဲပိုင်တယ်စာရမပိုင်ဘူးနော်အဲ့ဒီအတွက်ကြောင့်စာရကလည်းပြန်ပြောတယ်ဟုတ်ပြီကိုရောကျွန်ကိုရောအကာအကွယ်တွေပေးထားတာကိုကောင်းကြီးတွေပေးထားတာကိုသူကကိုရောကိုချီမမှာပေါ်စကုတ်ွယ်မှာပေါ်လို့ပြောတယ်ဖျားသခင်ယောဘကိုစိတ်ချတယ်သူ့ဂျုံကိုသူစိတ်ချတယ်သူ့ကွယ်ကထားတဲ့အကကွယ်အားလုံးကိုသူဖယ်ပေးလိုက်တယ်သူ့ခန္ဓာကိုယ်သာမထိနဲ့နော်မင်းကြိုက်တယ်လို့ဖျားသခင်အခွင့်ပေးတယ်ဒီကနေ့ကျွန်တော်တို့ယုံကြည်သူများရဲ့အသက်တာမှာလဲဖျားသခင်ကျွန်တော်တို့ကြောင့်ဝါကြွားရတဲ့အခွင့်ကိုရပါစေ။ဟာလေလုယာ။နော်။များသောဖြင့်ကျွန်တော်တို့ကဖျားသခင်ကောင်းမြတ်ကြောင်းကိုပဲဝါကြွားတယ်။ဟာငါတို့ဖျားသခင်ကောင်းမြတ်တယ်။မှန်ပါတယ်ဒါလည်းကျွန်တော်တို့ဝါကြွားတင်ပါတယ်။သို့တော်လည်းဖျားသခင်ဒီကျွန်တော်တို့ကျမတို့အတွက်ဝါကြွားနိုင်ဖို့အခွင့်ပေးပါ။ဖျားသခင်စိတ်ချနိုင်ဖို့အခွင့်ပေးပါ။ဖျားသခင်ကိုယုံကြည်ခြင်းအရာမှာခွန်အားကြီးပါ။နော်ထာဝရဘုရားကယောဘဝိတုအခန်းကြီး7မှာပါပြလဲထာဝရဘုရားကလည်းသူဤဥစ္စာရှိသမျှသည်တင့်လက်၌ရှိ၏သူကိုယ်တစ်ခုကိုယ်သာမထိမခိုင်းနိုင်ဟုမိန့်တော်မူရင်းစာရန်သည်ထာဝရဘုရားထံတော်မှထွက်သွားလေ၏နော်သူဥစ္စာရှိသမျှသည်တင့်လက်၌ရှိတယ်နော်ဒီတလောမှာအဲ့ဒီမှာမီးတွေလောင်တဲ့အခါမှာအဲ့ဒါပို့ပြီးတော့ထင်ရှားတယ်မီးကလည်းလောင်နာကတနေရာမဟုတ်ဘူးငားနေရာတနေရာနဲ့တနေရာမတူလောင်တဲ့နေရာတွေကလည်းတကယ်အိမ်ကြီးအိမ်ကောင်းတွေရှိတဲ့နေရာနော်အိမ်ကြီးအိမ်ကောင်းတွေမီးလောင်သွားတာတယ်လီဗီရှင်းနဲ့မှကြည့်ဟိုးနှမျောဖို့တောင်ကောင်းတယ်ဒါမဲ့ပြန်ကြည့်လိုက်ရင်စာတန်လက်ထဲမှာရှိတဲ့အရာဖြစ်တယ်နော်ဒါကြောင့်ဖျားရှင်ကနှုတ်ကပတ်တော်မှာကျွန်တော်တို့ကိုအမြဲပြောထားတယ်မြည်ကြီးဗန္နာမဆုနဲ့တောင်းငင်နိုင်ငံကောင်းငင်ဗန္နာပဲစုပါတယ်ဟာလေလုယာနော်ဆိုတော့မြည်ကြီးပေါ်မှာရှိတဲ့အရာတွေကမျက်စိတမိတ်လျှက်တပြက်မှာကွယ်ပြောက်သွားနိုင်တဲ့အရာတွေဖြစ်တယ်ဖျားသခင်ရဲ့ကောင်းငင်ဗန္နာကတော့ကျွန်တော်တို့အတွက်ယခုဘဝနှောင်ဘဝအတွက်ပါသွားမှာဖြစ်တယ်ဟာလေလုယာနော်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေမှာလည်းစာရန်တချို့အချိန်တွေမှာထိခိုက်နိုင်တဲ့အချိန်တွေရှိပါတယ်နော်သခင်ယေရှုခရစ်တော်ကိုယ်တိုင်လည်းခရစ်ဝင်ကျမ်းတွေမှာရှင်မသက်ခရစ်ဝင်အခန်းကြီး၄မှာကြည့်လူကာရှင်လူကာခရစ်ဝင်အခန်းကြီး၄မှာကြည့်ခရစ်တော်ကိုယ်တိုင်စာရန်ရဲ့စုံစမ်းနှောက်ယှက်မှုတွေကိုသူခံယူခဲ့တယ်ဒါပေမဲ့ခရစ်တော်သည်စာရန်ကိုအောင်နိုင်ခဲ့တဲ့ဖျားရှင်ဖြစ်တယ်ဟာလေလုယာထိုယေရှုခရစ်တော်သည်ကျွန်တော်တို့ထဲမှာကင်းဝေးလျက်ကျွန်တော်တို့ကိုစာတန်ကိုအောင်မြင်ဖို့ကူညီပေးနေတဲ့ဖျားရှင်ဖြစ်တယ်ဟာလေလုယာထိုယေရှုခရစ်တော်ကိုကျွန်တော်တို့အမြဲတမ်းခေါ်ဖိတ်လက်ခံထားပါနော်
aku ceng kala garo nasong no ceng kala pide dojo. Sozo ka pioke de time. Tu de pin, yong chi du de go diga ute biro, saranga da kaini da pide. So the two, she eleven dita di masuin, chilain, piada king o yong chi de du dia, compia da kare. No, the two ga tanto a chincha kare, nyenze jin kare, ain't no me da sudi de quede pia piare. Tetapi tanya ni mah, bagaimana sahuri misu jinkan yang ada, sesi jinkan yang ada. Dari kau pun cilai dekam ada kerudah, no cilai no loka ada mah matiakan ni ada lupa. Tuh dole dah ada kerudah, winyan type website, winyan type website. Tanya teman no isin balu ka ipet tenagu, tadi beri. Nukubatorema, ipe chau sanema. Achaumuga ngaru di, atui ta si do, yanduru ni, sain piang, tailan ya jadi maho. Ato miyato ni lakang, ana seto ni lakang, loki maumai na sotia piu do, mendo ni lakang, mo kongi na ni do, na soto ni lakang, sain piang, tailan ya jadi. No? So the meiji bo mara chanar guna gong piyata khaare, thang tuin chin khaare, no, bima na sa uri piyasi khaare, dhari ro chanar tuyam. Todo le, dite pobro piyantane iya pale, ana seti, loki maumai ma asotia piyutate meni, no, mo kongi ma nire na sori, turori na chanar saimbang tehla ara, chete. Di mo kongi ma nire na sori ara chanar gu, Kanaku ma macam mana untuk takai me? Sebu ni ma anau siapa yang takai me? Atau tu bini no piyad kene jenaruh muda ama pernahau lusa maupun de. No dari ku jenaruh tu dijawab pun de. Agu jenaruh dari ku pion ni dah sarang ku cimuan ni dah mampu. No sarang ye teknik dia ku jenaruh yang jitu de na tu dijawab solo jenap pun de. No sejak tema Nibudaya tu resuin tiba le, no. Tapi yang duga belu takai tade, belu pin senda de suraku, cutin lela le. Sebab apa yang mereka kema? Beniamaturuga cungko tainai ni, beniamaturu mind hong tainai ni. Dahmiu dekuk cubur lela thar. Di ni cenderung yang jitu de le, saranya teknik dia belu si de suraku cenderung nale thabu cide. Tapi apa yang ada kena bapa le? Tenaga atau itu si dia tu dia naik sampai Thailand ni ada mahu pula, no, memilih ada jari ni, no, di dekau anak ini, nasib wujud jari ni sampai Thailand ni ada, so, jenar, no, si dengan ni aku Thailand ni siapa yang jiwa mahu bapa, yang jitu dah, tadi tahu pula, yang jitu dah ngopi, sekarang tak ada tapi tak kaya mampir, kalau pihak kempen sini wujud Lainnya semua aku wisem bo, adi ipet caut hema piodare, no? Dekati yang sarangnya takkan mu, no? Alam cinta lah dekama, cenderu cenderu yang ciduriye atetama, bahpsi lah lese, seda caj ni psi lah re, no? Amlu amiari psi lah re, guna siap jor, no? Siap uzen lah duit, dan cenderu sutam piba re. Tapi saya alat di, no, sejak zaman lu jenaruh macam ni tu, tapi saya ni tu piadakan si de, no, so saya gula piadakan, akangsong pihal lebra kangji pemain so lu jenaruh naalayar, so sekarang yang jitu dego udi takai deka ma, songsong jitu alat di ibu le so ni. Keretogu nyimpe re ti tuga yuebro takai pupsit. Dajang, koreng du orasa dutia zang kanyi setit toma. Tama no jishin paluga koreng du atenogu piore. Mwe di mimi priye apin ewa gu lezat gedu. Teno di se suimye yu yuinwe. Keretogu ajuime chito se piao mihu so yin jin shi yi. Tama no jishin paluga koreng du atenogu so yin biro arisa gu yege. Tu sutang pire, atenoma shire
Yongji Duri Saranga alo tikai la re kama. No, they are not your tikai me pongin or matubu, and Ayoga ne pitching pime. Siba pieta pitching pime. Midazu, the guerre biapsita, Midazu, Guelona pitching le pime. Ni mimunetu takai de kama. Yongji Duri, Sita Jabro. No, Caritogu, Nimpere, Chinity Yamago to suing. No, so. ရှင်းနိုင်ကြီးရှိလို့သူကဆိုရင်ပြီးတော့ပြောတာဖြစ်တယ်။ဒါတော့ဒီမှာရှိတဲ့အသင်းတော်မြတ်အသင်းတော်မှာရှိတဲ့ညီကိုမောင်နှမတွေကိုလည်းခွန်အားပေးခြင်း ਨੇ။ကျွန်တော်တို့အသက်တာမှာအခက်အခဲတွေဒုက္ခတွေเนาะမိသားစုခွေခွင်းခြင်းတွေဒါတွေတော့ကြုံတွေ့ရမယ်။သို့တော်လေယေရှုခရစ်တော်ကိုတော့ဘယ်တော့မှမစွန့်ပြစ်ပါနဲ့။သူဟာကျွန်တော်တို့ရဲ့အာမခံချက်ဖြစ်တယ်။သူဟာကျွန်တော်တို့ကိုညီတဲ့ချင်းပ
ဘယ်တော့မှမငင်းပယ်မိစီနဲ့ကျွန်တော်တို့လောက်ရမယ့်အရာကတော့ဘုရားသခင်ကိုယုံကြည်ကိုးစားပြီးတော့စာတန်ကိုခုခံဖို့ပဲဖြစ်တယ်နောက်ဆုံးတော့အချိန်မှာစာတန်ဘလောက်ပဲသူတကူနဲ့ကျွန်တော်တို့ကိုနော်နှောက်ရှက်နှောက်ရှက်နောက်ဆုံးတော့အချိန်မှာထာဝရဘုရားသခင်သည်ကိုတော်တိုင်စာတန်ကိုဖျက်ဆီးပြစ်မှာဖြစ်တယ်ရှင်ယောဟန်အော်ရာဆာပထမဆုံးရှင်ယောဟန်အော်ရာဆာပထမဆုံးခန်းကြီး38မှာမာနသည်ရှေးဦးစွာမှစ၍ဒုစရိုက်ကိုပြုတော်သူဖြစ်သောကြောင့်အကျဉ်သူသည်ဒုစရိုက်ကိုပြု၏ထိုသူသည်မာနနှင့်ဆိုင်၏မာနအမှုတို့ကိုပယ်ဖျက်ခြင်းကဘုရားသခင်သားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏နော်မာနကဒုစရိုက်ကိုပြုတယ်တဲ့ကျွန်တော်တို့ကိုအပြစ်ဒုစရိုက်ထဲမှာသူပျော်နေအောင်လှည့်စားခြင်းတယ်နော်ကျွန်တော်တို့ယုံကြည်သူတွေရဲ့မှာလဲရှိတတ်ပါတယ်ပြောလိုက်ရင်တော့ငါခရစ်ယာန်กว่าဆိုပြီးတော့တတ်တိုင်ဖက်ပြီးမူးနေတဲ့သူတွေလည်းရှိတယ်နော်ငါခရစ်ယာန်မယ်ဆိုပြီးတော့သူများစီကလိန်လေလှည့်ပြားနေတဲ့သူတွေလည်းရှိတယ်နော်ဒါပေမဲ့ဘုရားရှင်ကဒီအတွက်ကိုအပြစ်ပေးခြင်းနဲ့ဖရားတော့မဟုတ်ဘူးသူကကိုယ့်အပြစ်ကိုနောင်တရပြီးသူ့စီကိုပြန်လှည့်လာစေခြင်းနဲ့ဖရားရှင်ဖြစ်တယ်ဟာလေလုယာဖရားရှင်ကကျွန်တော်တို့ကိုအပြစ်ရှိရင်ရှိတဲ့အတိုင်းအပြစ်ပေးခြင်းနဲ့ဖရားမဟုတ်ပါဘူးသူကကျွန်တော်တို့ကို second chance အမြဲပေးထားတယ်နော်နောင်တနဲ့သူ့စီကိုပြန်လာပါပြန်လာရင်သူကအခွင့်လွှတ်မဲ့ဖရားရှင်ဖြစ်တယ်အပြစ်ဒုစရိုက်ကိုမလုပ်ပါနဲ့တကယ်လို့အပြစ်ဒုစရိုက်ကိုနောင်တမရပဲဆက်လုပ်နေထိုသူကတော့မာနနဲ့ဆိုင်နေတဲ့နော်မာနရဲ့အမှုတို့ကိုပယ်ဖျက်ခြင်းကဘုရားသခင်သားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏ခရစ်တော်ယေရှုဖျက်ဒီလောကကိုကြွလာတာလူသားတိကိုခံတာမာနရဲ့အမှုတွေကိုပယ်ဖျက်ဖို့ဖြစ်တယ်နော်ဆိုတော့မာနရဲ့အမှုတွေကိုပယ်ဖျက်တဲ့အခါမှာအကယ်၍ကျွန်တော်တို့ကယုံကြည်သူပါဆိုပြီးတော့ဒုစရိုက်နဲ့ရောပြွနေမယ်မာနနဲ့တက်ဆိုင်နေအောင်မယ်ဆိုရင်ဘုရားသခင်ကဒီမာနကိုဖျက်ဆီးတဲ့အချိန်မှာကိုယ့်ကိုနှုတ်ကဘလောက်ပဲယုံကြည်ပါれပြောပြောယုံကြည်သူပါလို့ကိုယ့်ကိုပြောပြောကိုယ့်ရဲ့အသက်တာကဒုစရိုက်နဲ့သွားပြီးဆက်နွယ်နေမယ်ဆိုရင်ဘုရားသခင်ဖျက်ဆီးတဲ့ထဲမှာထိုသူလည်းပါသွားမှာဖြစ်တယ်နော်တကယ်တော့ခရစ်တော်ဤလောကကိုလူစားတိခံပြီးကြွလာခြင်းဟာမာနအမှုတို့ကိုပယ်ဖြစ်ဖို့ဒုစရိုက်သားတွေကိုကယ်ဖို့ဖြစ်တယ်ဒါခရစ်စမတ်ရဲ့အဓိပ္ပာယ်ဖြစ်တယ်ဟာလေလုယာနော်ခရစ်တော်ကြွလာတာနော်သူပျော်လို့ကြွလာတာမဟုတ်ဘူးနော်လူသားတွေကိုချစ်လို့ကြွလာတာလူသားတွေကိုကယ်ခြင်းလို့သူကြွလာတာအပြစ်ဒုစရိုက်ထဲမှာအာဒံဧဝလက်ထက်ကနေစပြီးအလိုလျောက်နစ်မြုပ်နေတဲ့လူသားတွေကိုသူကယ်ဖို့ဒီလောကကိုကြွာလာတာဖြစ်တယ်။ဒါကြောင့်သင်ဒုစရိုက်ပြုတ်နေတုံးမယ်เนาะခရစ်တော်ကိုယုံကြည်ပါတယ်ဆိုပြီးတော့ဒုစရိုက်ကိုပြုတ်နေတုံးမယ်ဆိုရင်ယခုနောင်တရပြတော့စွန့်ပစ်ဖို့ဖြစ်တယ်။ဒီလိုမှမဟုတ်ရင်မာနကိုခရစ်တော်ပဲဖြစ်တဲ့အခါမှာပင်လဲရောပါသွားမှာစိုးရင်စရာအကြောင်းရှိတယ်။
ခရစ်တော်ကတင့်ကိုချစ်တယ်တနာတယ်မပယ်ဖြတ်ခြင်းဘူးဒါပေမဲ့တင်ကမာနနဲ့ဆိုင်နေဆိုရင်တော့နော်ဖျားသခင်ကိုအပြစ်တင်ဖို့မရှိဘူးဥပမာအဖြစ်ပြောပြမယ်နော်တောလေယာကျမ်းခန်းကြီး16ထဲမှာနော်မောရှေကဣတီလလူမျိုးတွေကိုအီဂျစ်ပြည်ကနေကယ်ထုတ်လာတဲ့အခါမှာတောလေယာကျမ်းခန်းကြီး16ရောက်တဲ့အခါမှာကောရဒါသန်အဘိယံဆိုတဲ့ဒီလေဝိအမျိုးသားတွေကပဲသူတို့ကမောရှေကိုဆန့်ကျင်ပဲလုပ်တယ်မောရှေမင်းရကွာတဲ့ဖျားအမှုနဲ့ပတ်သက်ပြီးတော့တရားလွန်နေငါတို့ကမင်းဘယင်လောက်ချင်လို့ဖြစ်မယ်တဲ့။ကျန်းစာကိုပြန်ဖတ်ကြည့်ရင်တော့အဲ့ဒီလိုအဓိပ္ပာယ်ပေါက်လိမ့်မယ်နော်။မင်းဖျားအမှုဆောင်တဲ့အမှာတရားလွန်နေငါတို့အပေါ်မှာလေးတဲ့ဝင်နေတင်နေတဲ့။ဆိုတော့မင်းကြီးပဲဖျားအမှုဆောင်လို့ရတယ်မို့ငါတို့လည်းနော်ဖြစ်ပါတယ်ပေါ့လေ။အဲ့ဒီသဘောမျိုးပေါ့နော်။ဆိုတော့အဓိကကတော့ကောရဒါသန်အဘိရန်တို့ဟာမောရှိကိုဆန့်ကျင်ပဲလုပ်တယ်မောရှိကတော့ဖျားသခင်ခိုင်းတဲ့အတိုင်းလှုပ်တာဖြစ်တယ်သူကဖျားသခင်ရွေးကောက်လို့ဖျားသခင်ခိုင်းတဲ့အတိုင်းလှုပ်တာဖြစ်တယ်ကောရဒါသန်အဘိယံကတော့ဆန့်ကျင်ပဲလှုပ်ခြင်းလို့ကိုဆန့်ကျင်ပဲလှုပ်တာဖြစ်တယ်နော်ဆိုတော့နောက်ဆုံးဖျားသခင်ရှေ့မှာသူတို့စကားပြောကြတဲ့အခါမှာဖျားသခင်ကဘာပြောလဲဆိုရင်ကောရဒါသန်အဘိယံဆန့်ကျင်ပဲလှုပ်တာဖြစ်တယ်သူတို့ကိုပယ်ဖြတ်တော့မယ်သူတို့ကိုဖျက်ဆီးတော့မယ်။ဆိုတော့ဘုရားသခင်ကဗာတိပေးလဲဆိုရင်လူတွေသူတို့နဲ့ရှောင်ခိုင်းမှာတဲ့နော်။ဒေါလရကျမ်းဒေါလရကျမ်းခန်းကြီး16 25 26ကိုဖတ်ကြည့်။မောရှိထ၍ဣဒီလအမျိုးအသက်ကြီးသူတို့နဲ့တကွဒါသန်အဘိရန်နေရာသို့သွားပြီးမှဤလူဆိုးတို့ဤနေရာတင်းများကိုရှောင်၍နေကြပါလော့။သူတို့ဤအဥ္စာတစုံတစ်ခုကိုမြမထီကြပါနှင့်။သို့မဟုတ်သူတို့နဲ့အတူသူတို့အပြစ်ကြောင့်ပျက်စီးခြင်းတို့ရောက်ကြလိမ့်မည်ဟုပရိသတ်တို့အားဆင့်ဆိုလင်နော်ဒီလူတွေကဖျားသခင်ကိုဆန့်ကျင်ပဲလုပ်တဲ့အတွက်ကြောင့်ဖျားသခင်ကစီရင်တော့မယ်ဒါကြောင့်သူတို့နဲ့ရှောင်နေပါမဟုတ်ရင်သူတို့ကိုအပြစ်ဒဏ်စီရင်တဲ့အခါမှာမင်းတို့လည်းပါသွားလိမ့်မယ်လို့တတိပေးတာဖြစ်တယ်နော်လူများတို့ဒီကောရဒတန်အပိရန်တဲပဝင်းကျင်၌မနေပဲရှောင်လွှဲ၍သွားကြသဖြင့်ဒါသန်အဘိရန်သည်တာမယာကလေးများနှင့်တကွထွက်၍မိမိတို့တဲတကားဝ၌ရပ်နေကြ၏နော်မောရှိနှင့်အသက်ကြီးသူတွေကသွားပြီးတော့တတိပေးတဲ့အခါမှာလူတော်တော်များများကတော့ရှောင်သွားတယ်ဒါပေမဲ့ဒါသန်နဲ့အဘိရန်သူတို့တာမယာနဲ့ကလေးတွေပါနော်တဲရှိမှရနေတဲ့အချိန်မှာနောက်ဆုံးတမန်ကျမ်းစာကိုဖတ်ကြည့်ပါမြည်မြူပြီးတော့သူတို့ကိုဖျားသခင်ဖြစ်စီလိုက်တယ်တကယ်တော့မောရှိကိုဆန့်ကျင်ပဲလှုပ်တာတကယ်တော့ဖျားရှင်ကိုဆန့်ကျင်ပဲလှုပ်တာပဲပေါ့လေဒီအိမ်တော်ဦးစီးဖြစ်တဲ့ကောရဒတာအဘိရန်ပဲဖြစ်တယ်ဇနီးတွေသားသမီးတွေကလေးတွေမပါဘူးဒါပေမဲ့တကယ်တမ်းစီရင်ခံရတဲ့အခါမှာမိသားစုလိုက်သားသမီးတွေပါပါသွားတာတွေ့ရတယ်ဘယ်လောက်နှမျိုးပကောင်းလဲနော်ဘုရားသခင်လှုပ်ချင်လားဆိုတော့မလှုပ်ချင်ပါဘူးဒါပေမဲ့နောက်ဆုံးမတတ်တာလို့ဒါဖြစ်သွားတယ်ဆိုတော့တွေ့ရတယ်ဆိုတော့ဒီကနေ့စာတန်ဟာကျွန်တော်တို့ကိုတဏီမဟုတ်တဏီတော့ထိခိုက်နိုင်ပါတယ်တိုးတော့လဲကျွန်တော်တို့စိုးရင်စရာမလိုဘူးနော်စိုးရင်စရာမလိုပါဘူးဘာကြောင့်လဲကျွန်တော်တို့ဘက်မှာရှိတဲ့ဘုရားသည်စာရန်တဲ့ကြီးတဲ့ဘုရားဖြစ်တယ်။ဟာလေလုယာ။နော်။ဒါကြောင့်ခုနကျွန်တော်ဖတ်ခဲ့တဲ့ဒီနှုတ်ကပတ်တော်ထဲမှာအကြောင်းမူကားသင်တို့ဘက်၌ရှိသောသူသည်လောကဘက်၌ရှိသောသူထက်သာ၍ကြီးတော်မူ၏။နော်။အဲ့ဒီလောကဘက်မှာရှိတဲ့သူကိုလည်းဘုရားသခင်ကဖြစ်စီမှာဖြစ်တယ်လောကဘက်မှာရှိတဲ့သူဆိုကုနာစာရန်ကိုပြောတာဖြစ်တယ်
ရှင်အားခရစ်ဝင်ခန်းကြီး7နှစ်31မှာယခုတွင်ဤလောကသည်တရားစီရင်ခြင်းကိုခံရ၏ယခုတွင်ဤလောကကိုအစိုးရသောမင်းသည်အပြင်သို့နှင်ထုတ်ခြင်းကိုခံရလိမ့်မည်နော်ဆိုတော့သူ့ကိုနှင်ထုတ်ဖို့ကကျွန်တော်တို့ကတတ်နိုင်တာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားရှင်ကတတ်နိုင်တယ်ဟာလေလုယာကျွန်တော်တို့ကိုးကွယ်တဲ့ဘုရားရှင်ကစာရန်ထက်ကြီးတဲ့ဘုရားရှင်ဖြစ်တယ်စာရန်ကတခါလေးဒီကျွန်တော်တို့ကိုနှောက်ယှက်ဖို့သူအခွင့်ရပါတယ်ဒါပေမဲ့အဲ့ဒီအခွင့်ကိုဘုရားသခင်ကြီးကျွန်တော်တို့အတွက်ဝါကြွားစရာအကြောင်းဖြစ်စေဖို့အသုံးပြုပါဟာလေလုယာနော်ဆိုတော့စာရန်ကိုကြောက်စရာမလိုဘူးသူ့ကိုဒူးထောက်စရာလည်းမလိုဘူးကျွန်တော်တို့ဘက်မှာရှိတဲ့ဘုရားရှင်သည်သူ့ထက်ကြည်တဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာဒီတွေ့ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းဖို့ဖြစ်ပါတယ်။ဆိုတော့မိတ်ဆွေရဲ့အသက်တာမှာမာနနဲ့ဆိုင်တဲ့သူဖြစ်နေတယ်ဆိုရင်တော့ကျွန်တော်ဒီနေရာမှာတတိပေးခြင်းနဲ့ဒါကိုတည်ဆုံးမယ်ဘုရားရှင်နဲ့ကိုနဲ့ပဲတည်မယ်။ဝန်ချတောင်းပါမှာ။နောင်တနဲ့ဘုရားရှင်စီကိုပြန်လှည့်လာပါ။နော်။တင်ယုံကြည်သူဖြစ်တဲ့ဆိုရင်နောင်တနဲ့ဘုရားရှင်စီကိုပြန်လှည့်လာပါတင်ကိုတန်ရှင်သောဝိညာဉ်တော်ကဖော်ပြမဲ့တင်ဘယ်နေရာမှာမှားတယ်။တင်ဘယ်နေရာမှာပါလုတ်ခဲ့တယ်။တန်ရှင်သောဝိညာဉ်တော်ကဖော်ပြရင်ချစ်ချင်းဖျားရှင်စီမှာတောင်းဘယ်လိုကမှဝန်ချတောင်းမှမှာပြုတ်ပြင်လိုက်ပါ။တင်အတွက်ကောင်းကြီးဖြစ်စေလိမ့်မယ်။နော်။ဆိုတော့ကိုတက်တာမှာမှားခဲ့တာကျွန်တော်တို့ကိုလာပြီးပြောစရာမလိုပါဘူး။ပြောရမှာဖျားရှင်ကိုပဲဖြစ်တယ်။နော်။ကျွန်တော်တို့ဆူတောင်းစီဝေးလုတ်တဲ့ခါမှာသူများတွေဆူတောင်းချက်တင်တာတွေရှိတယ်။တချို့ဆူတောင်းချက်တွေကသူများကိုပြောမပြောတဲ့အရာတွေဖြစ်တယ်။ဆိုတော့ကျွန်တော်တို့ဘယ်တော့မှသူများကိုမပြောဘူးဆူတောင်းချက်တွေ။နော်။ကျွန်တော်တို့ပြောတာဘုရားသခင်ကိုပဲပြောတယ်။ဘုရားသခင်ကကြားပြတော့အဖြေပေးတဲ့ဘုရားဖြစ်တယ်။ဘာကြောင့်လဲ။သူသည်အသက်ရှင်တော်မူသောဘုရားရှင်ဖြစ်တယ်။ဟာလေလုယာ။နော်။ဒါတော့ဒီနေ့ဒီနှုတ်ကပတ်တော်လေးအဖြစ်အနေငယ်ခွန်အားပေးပါတယ်။ရောက်စတဲ့ကိုဘုရားရှင်ကောင်းချီးပေးပါစေ။